묘다 인제문에 누빈야 따그도 바지 타나가 시아시아마리에 수바오무지비아웨고 양원자도라묘네 보안절랭아 뼈게마 뾰루니바레 우마우두 땡셋타바레 크냐 호케바 디비아웨고 엄마니시군 보안절랭 자우라묘네가 보안절 스트리트 갤러리마 쩨빠니다 핏바레 저너로 디보야 나메야 소스 오브 스펙트럼스 비오베다 ဒီပွဲလေ၃ရက်ရှိသွားတယ်။ပြတာကတော့ကျွန်တော်တို့ပတိထာနာပေါ့။မြို့သားရင်ကျင်းမှုနယ်လူပညာတွေကိုရန်ကုန်ရဲ့ပတိထာနာမှာရှိရဆရာဆရာမတွေ၊တေရဆရာဆရာမဆရှိကူပါဝင်ပြလာတာ။ဟောဒီပွဲလေးကကျတော့ကျမတို့မြို့သားရင်ကျင်းမှုနယ်လူပညာတက်ကတူရန်ကုန်ပေါ့နော်။အကြီးဆရာဆရာမတွေပါဝင်လို့စုပေါင်းပြသတဲ့ပြပွဲလေးပါ။အဲ့ဒါက ဒီပြပွဲကိုဖေဖော်ဝါရီလ22ရက်နေ့မလ28ရက်နေ့အထိ၃ရက်ကြာပြသသွားမှာပါ။ဟုတ်ကဲ့ပါကျွန်တော်တို့ကဒီပြပွဲလေးကတော့ဒီပညာကဏ္ဍရဲ့ဆရာဆရာမတွေကတ္တရတာရဲ့ပြပွဲလေးဖြစ်ပါတယ်။ကျွန်တော်တို့မီဒီယာမောင်းဆောင်ကိုရေးသေးပါမယ်၊ရှိသေးပါမယ်။နောက်ပြီးတော့ခရက်လစ်ပါမယ်ပေါ့။အကြောင်းအရာလည်းရိုးစုံရေးထားပါတယ်။ဒီမှာယူရာဒီပါမယ်။နောက်ရှုမြော်ခြင်းပစ္စည်းပါမယ်။ ဒီကုန်းကိထားရဲ့ပြည်သားတွေပါတယ်။အဲတော့ရသဆုံးအကြောင်းအရာဆုံးခံစားနိုင်မှုတွေလာရောက်ဖို့ဖိတ်ခေါ်ပါတယ်။ဒီပွဲလေးကိုဒီ29ရက်ကနေပြီးတော့ဒီနှစ်ရက်၃လအထိပါနော်။ဒီဘွန်ကျော်ပြည်ပြကမ်းမှာပြသထားမှာဖြစ်ပါတယ်။အဲ့ဒီတော့ကိုဝန္ဒနာရှင်ဒီရှင်နဲ့မောင်ရေရောဆရာဆရာကအားလုံးဒါပြီးကြည့်ရှုနိုင်ပါရဲ့ရှင်ဖိတ်ခေါ်ပါတယ်။ ပကြီကား50ကိုပြတ်တာထားပြီးကားတကားကိုဒေါ်လာ100ကနေ900အထိရောင်းစေးတက်မှတ်ထားပါတယ်ခင်ဗျာကျွန်တော်မောင်တူပါ